အားလုံးပဲမင်္ဂလာပါဒီအချိန်တိုင်းထိကျွန်တော်ကအသက်ရှင်ခွင့်ပြီးတော့ကြောင့်ဘုရားခင်နာမှာဘုန်းကြီးမင်္ဂလာရှိပါစေတော့ကျွန်တော်လောကမှာနေ့ရက်စဉ်တိုင်းမှာကျွန်တော် Facebook တို့ online တွေမှာ TV တွေမှာကျွန်တော်မြင်တွေ့နေရတဲ့သတင်းဆိုးတွေလူတွေမြောက်များစွာရေဘေးမိဘေးဓမြဘေးတွေစစ်ဘေးတွေနဲ့တည်ဆုံးနေတဲ့လူမြောက်များစွာရှိပါတယ်ဒီခေတ်ဒီကာလမှာအခုမြင်အခုပြောက်ဖြစ်တဲ့ကာလဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာအရာအရေးကြီးတဲ့အချိန်ကာလဖြစ်တယ်ဆိုတော့ဒီနောက်ဆုံးတော့အချိန်ကာလမှာဒီမှာချစ်တဲ့ညီကိုမောင်နှမတွေနဲ့အတူဒီလိုနှုတ်ကပတ်တော်ကိုဖျားရခင်ကျွန်တော်ကို2025မှာဆေလွတ်ပြီးတော့သူကျွန်တော်ကိုဖွင့်ပြတဲ့ဒီကနေ့ကျွန်တော်ကိုဖွင့်ပြတဲ့အရာကစစ်မှန်တဲ့ပြောင်းလဲခြင်းဆိုတဲ့ခေါင်းစဉ်အဖြစ်ကျွန်တော်အနေနဲ့တည်တည်ခံချင်ပါတယ်ကျွန်တော်ဒီ2025မတိုင်ခင်မှာဘုရားခင်ကကျွန်တော်ကိုမြောက်များစွာတုံတင်ခြင်းတွေပြင်ဆင်မှုတွေအများကြီးလုပ်ခိုင်းပါတယ်သူတို့ဖြစ်ကျွန်တော်တို့ကသူတစ်ပါးလိုမျိုးဆရာကြီးမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကသခင်ယေရှုခရစ်တော်ဘုရားကိုမိမိကယ်ဒီပိုင်ရှင်အရှင်သခင်အဖြစ်ယုံကြည်လက်ခံတော်သူကျွန်တော်ကသရှင်တော်ဝိညာဉ်တော်ဘုရားရဲ့တစိတ်ခတ်ခြင်းကိုခံရတဲ့သူတယောက်ဖြစ်ပါတယ်။ဒီနေ့အဖြစ်ကျွန်တော်ဒီဘုရားသားဖြစ်တယ်။ကျွန်တော်ဒီဘုရားသခင်ရဲ့အိမ်တော်သားဖြစ်တယ်။ကျွန်တော်ပြောင်းလဲပြီးတဲ့နောက်ပိုင်းမှာကျွန်တော်မပြောချင်တဲ့ဒီဘုရားရဲ့အကြောင်းကိုဘုရားသခင်ကကျွန်တော်ကိုနှိုးဆော်ပြီးတော့ပြောခိုင်းတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ညီကိုမောင်နှမတွေတော်တော်များများကကျွန်တော်တရေအကြောင်းပြောရင်ယုံကြည်ကြတယ်။တရေ6တယ်လို့ပြောကျွန်တော်ယုံကြည်ကြပါတယ်။နော်တရေ6တယ်လို့ပြောရင်ယုံတယ်။ကျွန်တော်နတ်စားတွေနတ်ပူးတယ်ဘာညာဆိုကျွန်တော်ယုံကြည်ကြတယ်။ဒီနေ့ဘုရားသခင်ကတင့်ကိုစကားပြောတယ်။ဘုရားသခင်ကကျွန်တော်ကျမတို့ကိုနေ့ရက်စဉ်တိုင်းတုံ့တင်တယ်။သူကအသက်ရှင်တဲ့ဘုရားဖြစ်တယ်ဆိုကျွန်တော်တန်တရားစိတ်တွေရှိပါတယ်။ဒါကြောင့်ကျွန်တော်ကဒီကနေ့စစ်မှန်တဲ့ပြောင်းလဲခြင်းဆိုတဲ့အကြောင်းလေးနဲ့ကျွန်တော်ဆင်ခြင်ဖို့ရအတွက်လည်းကျွန်တော်အနေနဲ့တည်ခံချင်ပါတယ်။နော်ကျွန်တော်ရဲ့အသက်တာမှာဘုရားသခင်ကနှုတ်ဆော်လို့ပဲကျွန်တော်ပြောနေတာဖြစ်ပါတယ်။သူတို့ဘာလို့ချမ်းသာပုဂ္ဂိုလ်မဟုတ်တော့များလည်းပဲကျွန်တော်ကိုဒီလိုဘုရားသခင်ရဲ့ဖွင့်ပြခြင်းပေါ့တရှင်တော်ဝိညာဉ်တော်ဘုရားမဆာခြင်းအဖြစ်ကျွန်တော်ဒီကနေ့နှုတ်ကပတ်တော်ကိုတည်ခံရခြင်းဖြစ်ပါတယ်။ဒီနေ့အဖြစ်သခင်ယေရှုခရစ်တော်ဘုရားရဲ့နှုတ်တော်ထွက်နော်ဒီကနေ့တမန်တော်ရှင်ပေါလုကိုဘုရားသခင်ကနှုတ်ဆော်ပြီးရေးသားတဲ့နှုတ်ကပတ်တော်ဒီမှာဝါကြွားခြင်းလို့ပြောလိုက်ခြင်းမှာဘုရားသခင်ရဲ့ခရစ်တော်ရဲ့နာမတော်အပြည့်ဝါကြွားဖို့ရအတွက်ကျွန်တော်ကိုတုံ့တင်ထားတယ်ဖြစ်ပါတယ်။အဲကြောင့်ကျွန်တော်တို့ကယေရှုအပြည့်ကျွန်တော်အောင်မြင်လို့ဖြစ်တဲ့အခြေအနေမကောင်းဘူးအခြေအနေဘယ်လိုပဲဖြစ်ဖြစ်အခြေအနေပေါ်ချက်တည်ပြီးတော့ကျွန်တော်ဘုရားကိုကိုယ်တော်မဟုတ်ပါဘူးဒီနေ့အခြေအနေဘာပဲပြောလူတွေကျွန်တော်တို့ကိုဘယ်လိုပြစ်တင်ခဲ့ရဲ့ဘာပဲပြောဘုရားသခင်ကဘာပြောလဲငါရဲ့နာမကြောင့်တင်လို့ခဲ့ရဲ့ချင်းခံရတယ်တော့တင်လို့ကိုခဲ့ရဲ့ချင်းခံရတယ်တင်လို့ဒီမင်္ဂလာရှိတယ်ဒီနေ့ဘုရားသခင်ကလူတဦးတဆုံတဦးကိုကျွန်တော်တို့ကရည်ရွယ်ပြီးပြောတာမဟုတ်ဘူးဒီနေ့ထပ်ပြောမယ်ကျွန်တော်ကခိုင်းနာကိုစော်ကားလို့မဟုတ်ဘာသာတရားကိုစော်ကားတာတခုမှကျွန်တော်မရှိပါဘူးဒါပေမဲ့ကျွန်တော်ကူးခွေတဲ့သခင်ယေရှုခရစ်တော်ဘုရားဒီကျွန်တော်ခရစ်ယာန်ဘုရားမဟုတ်ဘူးကျွန်တော်ကူးခွေတဲ့ဘုရားသခင်ဒီစစ်မှန်တဲ့ဘုရားအသက်ရှင်တဲ့ဘုရားဖြစ်တယ်ကဘာပေါ်မှာရှိတဲ့လူသားတိုင်းကိုချစ်တဲ့ဘုရားဖြစ်တယ်ကဘာပေါ်မှာလူသားတိုင်းနော်ဘာသာမရွေးလူမျိုးမရွေးအဆက်နဲ့မရွေးကဘာပေါ်မှာရှိတဲ့ပုထုဇဉ်လူသားအားလုံးအတွက်နှစ်ပေါင်း2000ကျော်မှာသူလက်ဝါးကတွေမှာအသေးခံနေအသွေးတွန်းနေတကြိုပြီး3ရက်မြောက်တော့ဒီမှာရှင်ပြန်ထောက်မြောက်ပြီးတော့ကောင်းကင်ဘုံမှာရှင်လက်သက်သွားပြီးတော့ဝိညာဉ်တော်အားဖြင့်ဒီကနေ့ဒီလောကမှာရှိနေပါတယ်ဒီနေ့ခမည်းနဲ့ကျွန်တော်အတွက်ဒီသခင်ယေရှုခရစ်တော်ဘုရားလက်ဝါးကတွေမှာအသေးခံအသွေးတွန်းခဲ့ပါပြီဘယ်ဘာသာပဲနေနေတော့ကျွန်တော်ပြောတာလည်းမယုံနဲ့ဒါမှမဟုတ်တော့ခေါ်ကြည့်ပါဘာသာတရားကတော့ကောင်းပြီမဲ့ကျွန်တော်အဲ့ဒီဘာသာတရားကကျွန်တော်ကိုမကယ်တင်နိုင်ဘူးဘာသာတရားကနေကဲတင်နိုင်ဖို့ရကဲတင်တော့အရှင်ကသခင်ယေရှုခရစ်တော်ဘုရားနာမဖြစ်ပါတယ်เนาะအဲ့ဒါကြောင့်ကျွန်တော်ဘာသာတရားကကောင်းပြီမဲ့ကျွန်တော်တို့ကနေ့အချိန်တိုင်းမှာကံဝစီကမနှောကအဖြစ်မလွတ်မြောက်တဲ့သူဖြစ်တော့ကြောင့်
ဒီနေ့ကျွန်တော်အသက်တာမှာဆင်ခြင်ဖို့ရစစ်မှန်တဲ့ပြောင်းလဲခြင်းဆိုတဲ့ခေါင်းစဉ်အဖြစ်ဒီနေ့ကျွန်တော်နိုင်ငံတက်တည်ခံချင်တာဖြစ်ပါတယ်ဒီနေ့ယောမဩဝါဒစာအခန်းကြီး7အပိုင်းငယ်နဲ့မှာတင်းတို့ဒီလေလောကီပုံမှန်တာကိုမဆောင်ကြနီးကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာအဘယ်အရာဖြစ်ဒီကိုတည်နိုင်ပါမည်အကြောင်းစိတ်နှလုံးကိုအသေးပြင်ဆင်၍ပုံနှံပြောင်းလဲခြင်းတို့ရောက်ကြလို့ဒီစိတ်နှလုံးကိုအသေးပြင်ဆင်ပြီးတော့ပုံနှံပြောင်းလဲခြင်းဒီနေ့ပြောင်းလဲခြင်းလို့ကျွန်တော်တို့ပြောတဲ့အချိန်မှာအချက်ဓမ္မတယောက်အချက်မတော့သွားတဲ့အရာပြောင်းလဲခြင်းတော့ပြောင်းလဲခြင်းလို့ပြောတဲ့အချိန်မှာဘိန်းစားတယောက်ကသူဘိန်းမရှိတော့ဘူးနော်ဘိန်းမရှိတော့ဘူးသူကဘိန်းမရှိတော့သူပြောင်းလဲသွားတယ်တော့တနည်းအားဖြင့်ပြောင်းလဲတယ်လို့ပြောတဲ့အချိန်မှာလူပေလူဆိုးတယောက်ကနောင်တရပြီးတော့သူအဲ့ဒီလူပေလူဆိုးအလုပ်ကိုမလုပ်ဘဲနဲ့တူတော်စင်တူတော်ကောင်းတူတော်မြတ်အလုပ်ကိုလုပ်တဲ့ပြောင်းလဲခြင်းဆိုတာကျွန်တော်အမျိုးမျိုးရှိပါတယ်ဒါပေမဲ့ဒီကနေ့ကျွန်တော်ပြောချင်တဲ့ပြောင်းလဲခြင်းဆိုတဲ့အရာကကျွန်တော်ကိုဘုရားသခင်နှုတ်ဆိုတဲ့အရာကကျွန်တော်အင်မတန်မှနင့်နေတဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်တို့အထူးသဖြင့်ကျွန်တော်တတိထားရမယ့်အရာကကျွန်တော်မိယိုဖလားခရစ်ယာန်တွေအရင်တတိထားဖို့ကျွန်တော်အားပေးချင်ပါတယ်ဘယ်သူပဲဝါမှကျွန်တော်စော်ကားခြင်းမရှိပါဘူးနော်ပြောမှလာရှိနေခွင့်ပေးပါနော်ဒီနေ့ပြောင်းလဲခြင်းလို့ပြောတဲ့အချိန်မှာကျွန်တော်တို့မြင်တွေ့နေရတဲ့အရာကဘာသာရေးတုံ့ပြန်ချက်အရာကျွန်တော်ခရစ်ယာန်မကိုလိုချင်လို့ခရစ်ယာန်ယောက်ျားကိုလိုချင်လို့ခရစ်ယာန်ဘာသာတဲ့ကိုပြောင်းလဲသွားတဲ့လူတွေလည်းအများကြီးရှိပါတယ်တချို့ကတရားဟောပွဲတွေမှာနမိတ်လက္ခဏာအမျိုးမျိုးရရှိပြီးတော့ပြောင်းလဲသွားတဲ့ဘာသာပြောင်းလဲသွားတဲ့သူအများကြီးရှိပါတယ်အကြောင်းဒီကနေ့ကျွန်တော်တို့ကဘိန်းစားကနေသူတော်ကောင်းပြောင်းလဲသွားတယ်အရက်ဓမ္မကနေသူတော်ကောင်းပြောင်းလဲသွားတယ်ဒီနေ့ကျွန်တော်တက်တည်ခန့်ခြင်းတဲ့အရာကစစ်မှန်တဲ့ပြောင်းလဲခြင်းမရရှိတဲ့သူတွေကတော့ဒီနေ့ဘုရားသခင်နှုတ်ဆိုခြင်းကိုနားမလည်ဘူးဒီနေ့စစ်မှန်တဲ့ပြောင်းလဲခြင်းလို့ပြောတဲ့ချိန်မှာကျွန်တော်တို့လူမြင်တဲ့အရာပြောင်းလဲခြင်းတဲ့နော်ကျွန်တော်တို့ကခရစ်ယာန်ဘာသာတဲ့ကိုပြောင်းသွားတယ်တချို့ကစီစံစားတွေပြီးတဲ့ခရစ်ယာန်ဆရာတွေလာပြီးတဲ့အချိန်မှာသူ့ရဲ့ဘာသာကိုပြောင်းလဲသွားတယ်ဒါတွေပြောင်းလဲခြင်းတစ်ခုပါပဲလို့တော့ဒီကနေ့ကျွန်တော်အနေနဲ့ပြောချင်တဲ့အရာကစစ်မှန်တဲ့ပြောင်းလဲခြင်းဘုရားသခင်ဘုရားနဲ့ပြောင်းလဲခြင်းအကြောင်းကျွန်တော်အနေနဲ့တက်တည်ခံချင်ပါတယ်ဒီကနေ့ကျွန်တော်တို့ကခရစ်ယာန်ယောက်ျားကိုလိုချင်ပြီးတော့ဘာသာပြောင်းသွားတဲ့ပြောင်းလဲခြင်းဒီစစ်မှန်တဲ့ပြောင်းလဲခြင်းမဟုတ်ပါဘူးဒီနေ့ကဘာပေါ်မှာအကျက်ဓမ္မတွေအကျက်မတော့ဘူးကဘာပေါ်မှာစီးဓမ္မတွေစေးမရှိတော့ဘူးဒီပြောင်းလဲခြင်းကလေကျွန်တော်ဒီကနေ့ဘုရားသခင်လိုချင်တဲ့ပြောင်းလဲခြင်းအစစ်မဟုတ်ပါဘူးဒီကနေ့ပြောင်းလဲခြင်းအစစ်ကဘာလဲဆိုတော့စိတ်နှလုံးကိုအသစ်ပြင်ဆင်ပြီးတော့ပုံနဲ့ပြောင်းလဲခြင်းရှိကြလို့ဒီပြောင်းလဲခြင်းအမျိုးမျိုးကနေဒီကနေ့ကျွန်တော်တက်တည်ခံခြင်းတဲ့အရာကသခင်ဘုရားနိုင်ပြောင်းလဲခြင်းဖြစ်ပါတယ်ဒီကနေ့ကျွန်တော်အသက်တာမှာကျွန်တော်ပတ်ဝန်းကျင်မှာမြင်တွေ့ရတဲ့အရာဒီနေ့ပြောင်းလဲခြင်းဆိုတာကလောကကြီးမှာလူတွေရှိမှဟန်ဆောင်ပန်းဆောင်နဲ့တော့ပြောင်းလဲခြင်းကိုပြောတော့မှာဒီနေ့ကျွန်တော်တို့ကကိုယ်ရမှာတမျိုးကိုရှိမှာတမျိုးပြောင်းလဲတဲ့အကျင့်ကိုလည်းပြောတာမဟုတ်ပါဒီနေ့ကျွန်တော်တို့ကဘယ်အရာကိုပုံမှာပြောင်းလဲခြင်းစစ်မှန်တဲ့ပြောင်းလဲခြင်းကဘာကိုပြောတာလဲစစ်မှန်တဲ့သခင်ဖျား၌ပြောင်းလဲခြင်းဒါကြောင့်သခင်ဖျား၌ပြောင်းလဲခြင်းဆိုတဲ့ဒီပြောင်းလဲခြင်းကဘာလဲတနည်းအားဖြင့်သခင်ဖျားလို့ပြောတဲ့ချိန်မှာသခင်ယေရှုခရစ်တော်ဖျားကိုပုံဆောင်ခြင်းဖြစ်ပါတယ်ဒီဓမ္မသစ်မှာဖျားသခင်လို့ပြောရင်ဖျားတကားတို့ရဲ့ဖျားသခင်ဖျားလို့ပြောတဲ့ချိန်မှာသ
ခင်တကားတို့ရဲ့တခင်ယေရှုခရစ်တော်ကိုပုံဆောင်ခြင်းဖြစ်တယ်။ကြောင့်ဒီကနေ့ကျွန်တော်ပြောင်းလဲခြင်းနဲ့ပတ်သက်ပြီးပဲကြားမှာရှိလေဆိုနိကို16မှာရှိတဲ့အရာကိုကျွန်တော်အနေနဲ့သိခံချင်တယ်။တို့တော်လေးတဲ့သခင်ဖျားထံသို့ပြောင်းလဲတော့အခါထိုဖုံးအုပ်ခြင်းအကြောင်းကိုပယ်ရှင်းလိုက်မည်။သခင်ဖျားဟုဆိုတော့ဝိညာဉ်တော်တရားကိုဆိုလိုသည်တဲ့။ဒီကနေ့ကျွန်တော်အသက်တာကိုဆင်ခြင်ဖို့ရန်လိုအပ်ပါတယ်။ကျွန်တော်အသက်တာကသခင်ဖျားနဲ့တကယ်ပြောင်းလဲပြီလား။ခရစ်ယာန်ဘာသာကိုပြောင်းလဲခြင်းကိုပြောတာမဟုတ်ဘူး။တနည်းအားဖြင့်ကျွန်တော်မိယုဖလာတယ်ကျွန်တော်တို့ကတခင်ဖျားနဲ့တကယ်ပြောင်းလဲခြင်းရှိပြီလားဆိုတဲ့အရာလေးကိုကျွန်တော်ဆင်ခြင်ဖို့ရန်အတွက်ဒီကနေ့ကျွန်တော်ကိုနိုးဆိုတဲ့စစ်မှန်တဲ့ပြောင်းလဲခြင်းဆိုတဲ့အရာလေးကိုကျွန်တော်ဆင်ခြင်မိတာဖြစ်တယ်ကျွန်တော်အသက်တာမှာကျွန်တော်အမြဲတမ်းဆင်ခြင်တယ်ငါတည်သွားရင်ငါတကယ်ကောင်းကြီးရောက်တယ်ဆိုတာဟုတ်ပါမလားဒီနေ့ကျွန်တော်တို့တော်တော်များများကျွန်တော်ဘာသာရေးအရာတုံ့တင်ချက်တွေအပေါ်ချက်တည်တော့တနည်းအားဖြင့်တခင်ဖျားနဲ့တကယ်မပြောင်းလဲဘဲနဲ့ကျွန်တော်ဘာသာကိုင်းကနာအရာအသက်ရှင်နေတဲ့သူတွေမြောက်များစွာရှိပါတယ်လှုပ်ထုံလုံးနေအရာကျွန်တော်လူတွေအရှိမကောင်းမှုကုသိုလ်တွေအများကြီးပြုနေတယ်ဒါတွေလို့ဘုရားသခင်ကကျွန်တော်ကိုစစ်မှန်တဲ့ပြောင်းလဲခြင်းတနည်းအားဖြင့်ကျွန်တော်မြို့ဖရာခရိယန်တွေကတနည်းအားဖြင့်ဘယ်လိုခံယူကြလဲဆိုတော့ဘုရားเจ้าနေမှာအရန်ပဲလှုပ်ဆောင်တဲ့သူကိုဝိညာဉ်ရရင်ကျက်တယ်လို့ထင်ကြပါတယ်တကယ်တော့ဘုရားเจ้าလို့ခေါ်တဲ့အချိန်မှာစစ်မှန်တဲ့ဘုရားသခင်ရဲ့အသင်းတော်ဆိုတာကဧဝံဂေလိတရားအဖြစ်ကွယ်လာတော့သူဧဝံဂေလိတရားအဖြစ်ပြောင်းလဲတော့သူကိုဆိုလို့ရှိဖြစ်ပါတယ်။အဲကြောင့်အသင်းတော်ဒီမှာကိုကြရကနာမှာကိုပါတဲ့ gift တွေနဲ့ကျွန်တော်လှုပ်ဆောင်ဖို့လေအင်မတန်အရေးကြီးပါတယ်။တို့တော့အသင်းတော်မှာလှုပ်ဆောင်လို့ကျွန်တော်တို့ကစစ်မှန်တဲ့ပြောင်းလဲခြင်းမဟုတ်ပါဘူး။အသင်းတော်မှာကျွန်တော်တို့ကအရန်ဆက်ကလို့တခင်ဖျားနိုင်ပြောင်းလဲခြင်းမဟုတ်ပါဘူးဒီနေ့စစ်မှန်တဲ့ပြောင်းလဲခြင်းဆိုတာပါလေဒီရှောလူနော်တမန်တော်ကိုမှာတခင်ယေရှုခရစ်တော်ဘုရားကိုယုံကြည်လက်ခံတော်သူကိုလိုက်တပ်ပြီးတော့ဖြတ်တတ်တဲ့သူတရားရှင်ပေါလုကသူဘလို့တက်တီခန္ဓာလေးဆိုတော့ကဘာပေါ်မှာတူတော့ပညာတတ်ကျမ်းတတ်ပုဂ္ဂိုလ်နော်သူတပားနဲ့ရှင်းလိုက်နေသူမှာပညာတွေအများကြီးတတ်တယ်ဖိလိပ္ပိဩရစာမှာသူတတိခန္ဓာရှိတယ်ဒီမောတီမှာလည်းသူတတိခန္ဓာရှိတယ်ဒါကြောင့်ရှောတုကသူအသက်တာမှာဘာသာရေးဘက်မှာစိတ်အားကြီးတော်များလည်းပဲသူမှာတခင်ဘုရားထံမှာတကယ်ပြောင်းလဲခြင်းမရှိတာကိုတွေ့ရတယ်ဒါပေမဲ့သူဓမ္မတက်သွားတဲ့လမ်းမှာဘုရားသခင်ကိုယ်တော်တိုင်လူမျက်စိနဲ့မနိုင်တဲ့အလင်းတန်းတစ်ခုကိုဖြာထွက်ပြီးတော့သူ့ကိုတခင်ဘုရားထံမှာဆွဲခေါ်ခဲ့တဲ့အရာလေးကိုတွေ့ရပါတယ်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာကျွန်တော်တို့ကမိဥဖလာပါရာကြီးအရာသွားနေကျွန်တော်တို့ကလည်းအဲ့ဒီပေါ်လူကဲလို့ဆွဲခေါ်တဲ့အချိန်ရောက်လာတယ်ဒီနေ့ဘုရားသခင်နှူးဆော်တယ်ဘုရားသခင်ဖွင့်ပြတယ်လို့ပြောတဲ့မယုံကြည်သူတွေလည်းဒီနေ့ကျရင်ဒီလိုဆွဲခေါ်ခြင်းကိုခံရလိမ့်မယ်ဒါပေမဲ့ဒီလိုဘုရားသခင်ဖွင့်ပြတဲ့အရာကိုပြောတဲ့ဆရာဓမ္မတွေပြောတဲ့အချိန်မှာရိုးရိုးလေးအသက်တာကိုဆင်ခြင်ပြီးတော့နောင်တတရားနဲ့ပြန်လည်လာမယ်ဆိုရင်အချိန်ကမနှောင်းဘူးအများကြီးဘုရားသခင်ပုံတော်ထင်ရှားဖို့ဖြစ်ပါတယ်အကြောင်းရှောလူကနေပေါလုတော့ပြောင်းသွားတဲ့အဓိကကပေါလုကတခင်ဖျားနိုင်တကယ်ပြောင်းလဲသွားတဲ့အချိန်မှာနော်ပေါလုကဓမ္မတက်မြို့ကိုသွားတဲ့အချိန်မှာသူကတစ်ဖက်တစ်ပန်းနဲ့အများကြီးသွားတယ်ဒါပေမဲ့အဲ့ဒီအလင်းတန်းကိုသူတစ်ဖက်တစ်ပန်းနဲ့မျက်ကန်သွားတာမတွေ့အောင်ဘာကြောင့်လဲပေါလုကဘာသာရေးမှာအရန်အာကြီးတော်များလည်းပဲသူ့ကိုယ်သူထင်တာကသူကဘုရားအမှုတော်မြတ်တယ်မှာစက္ကန့်နေတယ်လို့ထင်တယ်ဒါပေမဲ့တခင်ဘုရားပြလိုက်တဲ့အရာကပေါလုရှောလူပေါလုမဖြစ်ခင်မှာရှောလူဘာတူလဲငါ့ကိုခေါ်တာငါယေရှုပါဘာတူလဲ
မင်းညင်းဆဲတဲ့ယေရှုဒီနေ့ဘုရားသခင်ကိုစစ်မှန်စွာဘုရားသားဘုရားသခင်ရဲ့သားသမီးတွေကိုကဲ့ရဲ့ပြစ်တင်တော်သူဒီဘုရားကိုကဲ့ရတာတူတူပဲဒါကြောင့်ကျွန်တော်တတိထားဖို့လိုအပ်ပါတယ်ဒီနေ့ကျွန်တော်တက်တာမှာစစ်မှန်တဲ့ပြောင်းလဲခြင်းတကယ်ရရှိလာတဲ့အချိန်မှာကျွန်တော်လုံးဝမပြောချင်တဲ့ဒီဤဝန်ကလေးတည်င်းစကားကိုကျွန်တော်ကိုနှိုးဆော်ပြီးပြောခိုင်းတာဖြစ်ပါတယ်ဒီနေ့ဒီအပြစ်ဘလောက်ကြီးပါစေဒီလူရှိမှပဲဖြစ်ဖြစ်လူကိုရမှာဖြစ်ဖြစ်ဘလောက်ပဲဆိုးမိုက်ပြီးတည်တဲ့သူဖြစ်ဖြစ်တခင်ဖျားနဲ့ပြောင်းလဲဖို့လိုအပ်ပါတယ်တခင်ဖျားနဲ့ပြောင်းလဲခြင်းကပါလေတနည်းအားဖြင့်ဤဝန်ကလေးတရားဤဝန်ကလေးတရားဆိုပါလေဒီနေ့ကျွန်တော်တို့ကဘာပေါ်မှာရှိတဲ့လူတိုင်းကယေရှုဆိုတဲ့အရာကိုယုံကြည်ပါယုံကြတယ်လို့အများကြီးပါယေရှုကိုယုံရင်ကောင်းဝင်ရောက်မယ်ယေရှုကိုယုံတယ်ဒါပေမဲ့ဘလို့ယုံနေတာလဲတနည်းအားဖြင့်ဤဝန်ကလေးတရင်စကားကိုမယုံကြည်ယေရှုယုံနေတာအလကားပဲယေရှုကတော့မေရီရဲ့ပိုက်တဲ့ကနေမာလိရဲ့ဝန်းကိုငါပြီးတော့မွေးဖွားလာအဲ့ဒါယုံလို့ကျွန်တော်ပြောင်းနေခြင်းမဖြစ်ပါဘူးယေရှုကမုံငါလုံးနဲ့ငါးနှကောင်လူတွေမြောက်ပြားစုပ်ကိုကျွေးမွေးတာကိုယုံလို့ကျွန်တော်ပြောင်းနေခြင်းမဖြစ်ပါဘူးယေရှုကအနာရောဂါအမျိုးမျိုးနှက်ဆိုးတွေကိုနင်ထုတ်တာကိုကြည့်ပြီးရေပေါ်မှာလမ်းလျှောက်နမိတ်လက္ခဏာကိုကြည့်ပြီးတော့ကျွန်တော်တို့ယုံလဲကျွန်တော်ပြောင်းနေခြင်းမရှိပါဘူးတနည်းအားဖြင့်တခင်ဖျားနိုင်ပြောင်းလဲခြင်းဆိုတဲ့အဓိကဒီဤဝန်ကလေးတည်င်းစကားကိုတင်ကိုယ်တိုင်တကယ်ရရှိထားတော့သူဖြစ်ဖို့ရအတွက်လိုအပ်ပါတယ်ဤဝန်ကလေးတည်င်းစကားဆိုပါလေတခင်ယေရှုခရစ်တော်ဖျားဒီနှစ်ပေါင်း2000ကျော်မှာလက်ဝါးကားတွေမှာအသေးခံနေအသွေးသွင်းနေတကြိုးပြီး3ရက်မြောက်တော့နေမှာရှင်းပြထမြောက်တော့မှုရပောင်း40လောကမှာကျင်လည်ပြီးတော့အရှင်နဲ့ကောင်းကင်ဘုံတက်သွားတယ်သူဂတိတော်ပြီးခဲ့တယ်တင်းတို့ကမိဘမင်းကလေးမထားဘူးငါတော့နေတင်းတို့အကျိုးတာရရှိနေဆိုတော့တက်ရှင်တော်ဝင်နော်ဘုရားကိုဒီကနေ့ဒီနောက်ဆုံးတော့ကာလမှာဆေလွတ်ထားတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ကိုနောက်တက်ရှင်တော်ဝင်နော်ဘုရားနှုတ်ဆိုတယ်ဆိုတဲ့အရာကိုလူတွေမြောက်များဆိုမယုံလည်းရပါတယ်ဒါပေမဲ့ကျွန်တော်ပြောပြမယ်ခင်ဗျာအချိန်မနှောင်းခင်မှာကျွန်တော်အနေနဲ့ပြောချင်တယ်တခင်ဘုရားနဲ့တကယ်မပြောင်းလဲဘူးဆိုရင်ခရိယာဘာသာတိတ်ခါတော်ရဆရာကြီးကျမ်းစာကျောင်းကဆရာကြီးပဲဖြစ်ဖြစ်အပင်ငယ်ကနေမလွတ်ပါဘူးကျွန်တော်တင်းတော်မှာတင်းထောက်လူကြီး prayer worship ကောင်းဆောင်ဘလောက်ပဲဖြစ်ဖြစ်စစ်မှန်တဲ့တခင်ဘုရားနဲ့ပြောင်းလဲခြင်းမရှိရင်ကျွန်တော်အပင်ငယ်မှာအများကြီးကျွန်တော်2016 19မှာဘုရားခင်ကျွန်တော်ကိုနှုတ်ဆိုတာရှိတယ်ငရဲမှာကျွန်တော်ခရိယန်ကိုင်းမနာကောင်းဆောင်ကြည့်တယ်အများကြီးကြားနေတယ်ဆိုတဲ့အရာလေးကိုကျွန်တော်ဖွင့်ပြတယ်အကြောင်းကျွန်တော်တို့အသက်တာကိုဆင်ခြင်ဖို့လိုအပ်တယ်ကိုယ်နဲ့အတူရှိတဲ့ကိုယ့်ရဲ့ဇနီးတဲ့ကိုနေ့ရက်စဉ်တိုင်းမှာစမ်းစစ်ဖို့လိုအပ်တယ်တခင်ဘုရားနဲ့တကယ်ပြောင်းလဲပြီလားကျွန်တော်တို့ကမြင်တွေ့တဲ့အရာကိုလိုက်နေတာဒီကနေ့စစ်မှန်တဲ့တခင်ဘုရားနဲ့ပြောင်းလဲခြင်းဆိုပါလေဘလို့ပြောင်းနေတာလဲဆိုတော့ကျွန်တော်ထပ်မံပြီးတော့နေငယ်တက်တည်ခံချင်ပါတယ်ကျွန်တော်ခရစ်ဝင်ခန်းကြီး16ပါဒါကျွန်တော်ဘုန်းကြီးတို့ဘုရားဒီကျွန်တော်တို့ရဲ့တက်တာကိုသူကလာတူးတာတခင်ဘုရားနဲ့တကယ်ပြောင်းလဲတော့မယ်ဆိုရင်ဘာသာရေးကျမ်းဂန်ကြောင့်ဆင်းနေမရပါဘူးသူကကျွန်တော်တို့ကိုလာထိုးနေတယ်ဘုဒ္ဓထိုးနေတယ်ကျွန်တော်ရဲ့အပြစ်ကိုလာပြီးတော့ဖော်ပြတယ်ဘုဒ္ဓလေးဒါရှင်တော်ဘုန်းကြီးတို့ဘုရားမင်းကအပြစ်ရှိတယ်လူနော်လူရှိမမင်းကကောင်းလို့ဟန်ဆောင်ပြီးမင်းမကောင်းဘူးဆိုတော့မင်းကိုမသိတယ်ပြီးတော့မင်းကအာဒံဧဝကနေဆက်တဲ့အပြစ်သားနော်ဆိုပြီးတော့ဒါရှင်တော်ဘုန်းကြီးတို့ဘုရားကခမည်းကိုအပြစ်ကနေတူးဆွပြီးမယ်ထပ်ပြောမယ်ပြီးတော့တင်မချခြင်းနဲ့နှုတ်ကပတ်တော်တွေတင်မချခြင်းနဲ့စကလုံးတွေတင်ကိုလာပြောလိမ့်မယ်တင်အဖြစ်ကိုတင်တော့မခွင့်လို့နိုင်တဲ့အဖြစ်တွေကိုတင်ကိုဖော်ပြလိုက်မယ်အဲဒီမှာခမည်းတတိထားပါတော့အဲ့ချိန်မှာဘုရားတရှင်တော်ဝိညာဉ်တော်ဘုရားကတင်ကိုနှုံးဆော်နေပြီတင်ကိုချွတ်နေတယ်တင်ကိုဒီဘာသာရေးထဲကနေချွတ်ပေးတာအရာကပါတရှင်တော်ဝိညာဉ်တော်ဘုရားကျွန်တော်တရှင်တော်ဝိညာဉ်တော်ဘုရားကိုမယုံကြည်လက်မခံရင်အမှုတော်မြတ်ထဲမှာအနေရှိပါတယ်။ဒီနည်းအားဖြင့်ကျွန်တော်ဤဝန်ပတိတဲ့စကားကိုဟောပြောရင်တရှင်တော်ဝိညာဉ်တော်ဘုရားလက်မခံဘူး။နမိတ်လက္ခဏာကို
မယုံကြည်တော်တော်လေးကိုအနေရရှိပါတယ်ဒီကနေ့ကျွန်တော်တို့ဤဝံကလိတရားကိုဟောပြောတယ်ဆိုတာယေရှုခရစ်တော်ဘုရားကကယ်ရီရှင်ဖြစ်ကြောင်းကိုဝန်ခံတယ်ဆိုတာကလူတွေပြောင်းလဲဖို့ကျွန်တော်ဝင်ငါနေတာမဟုတ်ပါဘူးလူတွေကြားအောင်ကျွန်တော်ဝင်ငါနေတာဖြစ်ပါတယ်ယေရှုကိုယုံကြည်လက်ခံရင်အပင်ငယ်ကနေလွတ်မယ်လူတွေကြားအောင်ကျွန်တော်ဟောပြောနေတာဖြစ်ပါတယ်လူတွေပြောင်းလဲအောင်ကျွန်တော်မလုပ်ပြနိုင်လူတွေပြောင်းလဲအောင်တရှင်တော်ဝိညာဉ်တော်ဘုရားတရှင်တော်ဝိညာဉ်တော်ဘုရားဒီအသက်ရှင်နေဘုရားသူလူတိုင်းကိုဘုရားပဲပြောင်းလဲပြနေတာဖြစ်တယ်ကျွန်တော်ကဘုရားသခင်နုဆိုတဲ့အရာကိုပြောတယ်ပြောင်းလဲပြီးစီမှာဘုရားဖြစ်တယ်ကျွန်တော် music ဘုရားပြီးတယ်ပါဇက်ဘုရားပြီးတယ်နှုတ်ရှာနေကျွန်တော်တို့ကဘုရားရဲ့ကယ်ရီရှင်တဲ့စကားကိုကျွန်တော်တက်တည်ခံတာဖြစ်တယ်ပြောင်းလဲပြီးမှသာဘုရားသခင်ဖြစ်တယ်အကြောင်းသခင်ဘုရားနဲ့တကယ်ပြောင်းလဲခြင်းမရှိတဲ့သူအသက်တာမှာအနေရအရန်ရှိပါတယ်ကျွန်တော်ခရိယန်တို့များများကတည်သွားရင်ဒီလိုတည်သွားရင်ကောင်းကင်မှာဆုံးကြမယ်လို့ကျွန်တော်ပြောတတ်ပါတယ်တကယ်တော့ဝမ်းနည်းစရာအများကြီးကောင်းပါတယ်ကျွန်တော်မတည်ခင်လေးမှာတခင်ဘုရားနဲ့တကယ်ပြောင်းလဲခြင်းမရှိဘူးဆိုရင်ခင်ဗျာတိတ်ခါတော့ရဆရာတော်ကြီးဘာပဲဖြစ်ဖြစ်အပင်ငယ်မှာလမ်းဆိုရမှာဖြစ်ပါတယ်ကျွန်တော်ဘာသာရေးမှာဘယ်တော့ပဲစိတ်အားကြီးနေပါစေတခင်ဘုရားနဲ့တကယ်ပြောင်းလဲခြင်းမရှိရင်ဝမ်းနည်းစရာဖြစ်ပါတယ်ဘာသာရေးအရာလှုပ်ထုံးလုံးနေလှုပ်ပြီးမယ်တခင်ဘုရားနဲ့တကယ်ပြောင်းလဲဖို့ကျွန်တော်နေငယ်တက်တိခတ်ချင်တာဖြစ်တယ်ဒါကျွန်တော်ဝိညာဉ်တော်ဘုရားကျွန်တော်ကိုအပြစ်ဖော်ပြလိုက်ခြင်းမှာကျွန်တော်တို့ကိုကျွန်တော်ပြောင်းလဲဖို့လည်းမရအောင်ချက်ချင်းဘုရားခင်ကတင့်ကိုအပြစ်တွေဖော်ပြပြီးဆိုချက်ချင်းတူထားဘုရားကတူထားကိုတော့ဟုတ်တယ်ကျွန်တော်တကယ်ကျွန်တော်ကအပြစ်လုပ်လို့အပြစ်သားဖြစ်သွားမှာမဟုတ်ဘူးအပြစ်လုပ်လို့အပင်ငရဲမှာတွားတာမဟုတ်ဘူးကျွန်တော်ကအပြစ်ရှိလို့အပင်ငရဲမှာတွားရခြင်းဖြစ်ပါတယ်ဘယ်အောင်ဆိုတော့လူအားလုံးရဲ့အမြင့်ဒီအားတိုင်းအေဝါကနေစစ်တဲ့သူဖြစ်တော့ကြောင့်အပြစ်လုပ်လို့ကျွန်တော်ငရဲကိုကြားတာမဟုတ်ပါဘူးအပြစ်ရှိတော့ကြောင့်ငရဲကိုကြားတာဖြစ်ပါတယ်တော့ဒီကနေ့ကျွန်တော်ကသူတို့စင်သူတို့ကောင်းသူတို့မြတ်ဘလောက်ပဲဟန်ဆောင်ပြီးနေပါစေတခင်ဘုရားနိုင်ပြောင်းနေခြင်းတကယ်ရှိဖို့ရအတွက်ကျွန်တော်တို့စမ်းစစ်ဖို့ရရည်ကြီးပါတယ်တခင်ဘုရားနဲ့ပြောင်းနေခြင်းအပြစ်ကိုဖော်ပြလာတဲ့အချိန်မှာလူထောက်ပြုတ်ကိုတော့ဟုတ်ပါတယ်တင်းကိုတရှိလုံးကြီးတော့ပြအပြစ်ဖော်ပြပြီးဆိုကျေးဇူးတင်ကျေးဇူးတော်ချီးမွမ်းလိုက်နောက်တစ်ဆင့်ပါဆွဲခေါ်သွားလေဆိုတရှိလုံးကြီးတော့ပြကတဲ့အတွက်ယေရှုခရစ်တော်ဘုရားလက်ဝါးကတွေမှာအသေးခံခဲ့ပြီးပြီတဲ့အတွက်လက်ဝါးကတွေမှာအသွေးသွင်းခဲ့ပြီးပြီယော36ဘုရားခင်သားတော်ယုံကြည်တော်သူအပေါင်းတို့ဒီပြည့်စုံခြင်းလို့မရဘူးဒါဝရအသက်ကိုရရှိခြင်းကဘုရားခင်ဒီမိမိနဲ့တပါးတီတော်သားတို့ကိုစွန့်တော်မူတည်တိုင်းလောကီသားတို့ကိုချစ်တော်မူနေယုံကြည်လိပါအဲ့ဒီလောကီသားမှာကိုယ်နာမည်ကိုထည့်လိုက်ပါဘုရားခင်ဒီမိမိနဲ့တပါးတီတော်သားတို့ကိုစွန့်တော်မူတည်တိုင်းကျွန်တော်ကိုချစ်တယ်ဟာလေလုယာဒီနေ့အပြစ်ဖော်ပြလာတဲ့အချိန်မှာရိုးရိုးလေးဘုရားရှင်မှာတူထောင်လိုက်ကိုတော့အဲ့ဒါကိုကျွန်တော်တို့ကဘယ်လိုခေါ်ဒုတိယမွေးခြင်းလို့ခေါ်ပါတယ်ဒုတိယမွေးခြင်းလို့ခေါ်ရတဲ့အချိန်မှာဒုတိယမွေးပြီးတဲ့လူတစ်ယောက်ကိုနှုတ်ကပတ်တော်အဖြစ်ဆွဲခေါ်ပြီးတဲ့ဆရာဓမ္မတွေလည်းလိုအပ်ပါတယ်တနည်းအားဖြင့်ကျွန်တော်သတိထားရမှာကဘာသာရေးအရာတုံ့တင်ပြီးတဲ့ဆရာတွေနဲ့အတူကျွန်တော်တွားရင်အဲ့ဒီမွေးစားကလေးကအနည်းရှိပါတယ်အကြောင်းဝိညာဉ်တော်နဲ့တွားတက်တဲ့ဆရာတွေနဲ့ကျွန်တော်တို့ကဆဲ group online ကနေပဲဖြစ်ဖြစ်ဆဲ group ယူတတ်ဖို့အင်မတန်ကြီးကြီးပါတယ်။ကျွန်တော်တို့အသက်တာမှာစစ်မှန်တဲ့ပြောင်းလဲခြင်းဆိုတာကယော36မှာဘုရားသခင်ကြီးမိမိနဲ့တပါးတီတော်သားတို့ကိုစွန့်တော်မူတည်တယ်ကိုနာမကုတဲ့ကျုံကိုချစ်တော်မူ၏ဆိုတာရောက်တည်သွားဟာလေလုယာငါလူမျိုးကောင်းကိုလည်းဘုရားချစ်တယ်ငါလူမျိုးအပြည့်နဲ့ပြည့်နေတဲ့လူတယောက်ကိုလည်းဘုရားချစ်တယ်ငါလူမျိုးစိုးပြီးတဲ့လူတယောက်ဘုရားချစ်တယ်ဆိုတော့တောင်းဆိုတကယ်ရရှိတော်တယ်အဲ့ဒါကိုစစ်မှန်တဲ့တခင်ဘုရားနဲ့ပြောင်းလဲခြင်းကိုကျွန်တော်ခေါ်တာဖြစ်တယ်အကြောင်းပဲလူကျမ်းစာအကြောင်းမှာရှိတဲ့တိတ်ခါတော်ရဖြစ်ဖြစ်ကျွန်တော်ကကျမ်းစာလေ့လာရင်ကျမ်းစာတည်ပါတယ်ကျမ်းစာကြောင့်တဲ့ကျမ်းစာတည်မယ်ဒါပေမဲ့တခင်ဘုရားတကယ်ပြောင်းလဲဖို့လိုအပ်ပါတယ်
英文里的那点就用英文里好得巴的，英文里好တိုင်း呢，တခင်ဖျားနဲ့ပြောင်းလဲဖို့လိုအပ်ပါတယ်ကျွန်တော်တင်တန်းတက်ပြီးတော့ဘယ်လိုပြောရမှာလဲဘယ်လိုပြောရမလဲဆိုတော့သိပြီမဲ့ကျွန်တော်တို့ကိုယ်တိုင်ကတကယ်တခင်ဖျားနဲ့မပြောင်းနေထားရင်ကျွန်တော်ကိုယ်တိုင်ကဘာသာပဲပြောင်းထားရင်အရင်ကြီးကြည့်ပါတယ်ဒီကနေ့ကျွန်တော်ပြောပြမယ်တရှင်တော်ဝိညာဉ်တော်ဖျားဖွင့်ပြချက်ကိုတင်မယုံရင်တင်ဆုံးရှုံးမယ်အခြားတော့ဘာသာစကားရှိပါတယ်နမိတ်လက္ခဏာရှိပါတယ်ဒါမှတို့တော့မဟုတ်ပဲဟန်ဆောင်တဲ့ကလေးတွေအများကြီးရှိပြီဘုရားသခင်ကသူ့နဲ့တကယ်ရင်းကျွမ်းဝင်လာတဲ့အချိန်မှာဘလို့ဖြစ်သွားလဲဆိုတော့မောရှိကဘုရားနဲ့နော်ဖျက်မြောက်34မှာဘုရားနဲ့ရပောင်း40တော့နီးကပ်တဲ့အချိန်မှာသူ့မျက်နှာအောက်ဆင်းလာခြင်းတောက်ပပြီးတော့လူတွေကြည့်လို့မရဘူးဒီကနေ့ကျွန်တော်တို့ကသခင်ဘုရားနိုင်ရှိတဲ့လူတယောက်ကဒီပြည့်ညတ်တော်အောက်မှာရှိတဲ့လူတော်မှာဒီလောက်ဖြစ်တယ်ဆိုဒီကနေ့ဂျေဇုတော်အောက်မှာရှိတဲ့တင်းနဲ့ကျွန်တော်တကယ်ဘုရားနဲ့တကယ်ပြောင်းလဲခြင်းရှိတဲ့သူတွေဒီနေ့ဘုရားသခင်ကကျွန်တော်ကိုတာပြီးသူ့ဘုန်းတော်အတွက်အသုံးပြုနေဆိုတဲ့အရာတွေကိုကျွန်တော်နည်းနည်းသိခံချင်ပါတယ်။ကျွန်တော်စစ်မှန်နဲ့ပြောင်းလဲခြင်းကျွန်တော်ဘာသာပြောင်းတာမဟုတ်ဘူး။ကျွန်တော်ကယတမကနေသူတော်စင်ပြောင်းလဲသွားတော့ပြောင်းလဲခြင်းပြောတာမဟုတ်ဘူး။ခရိယန်မကိုခရိယန်ကိုလိုချင်လို့ကျွန်တော်ဘာသာပြောင်းသွားတယ်ပြောင်းလဲခြင်းပြောတာမဟုတ်။တကယ်ဘုရားနဲ့တကယ်ပြောင်းနေတော့တူဒီနေ့ရှောလူကနေပေါ်လူနော်ဘာသာရေးကောင်းဆောင်ပါနေခတ်တော်ကိုအစီခံတဲ့ဘုရားသခင်သူရေကောင်းဘုရားသခင်ရဲ့တမန်တော်အဖြစ်ပြောင်းလဲသွားတယ်ပေါ်လူကဲတော့ကျွန်တော်တို့ဘာသာရေးထဲမှာလေပြောင်းလဲဖို့အင်မတန်အရေးကြီးပါတယ်သခင်ဘုရားနဲ့ပြောင်းလဲဖို့အင်မတန်အရေးကြီးပါတယ်တနည်းအားဖြင့်အသင်းတော်ဆိုတာကဤဝန်ကလေးတရားအဖြစ်ပြောင်းလဲတော့သူစုဝေးတဲ့နေရာဖြစ်ပါတယ်အကြောင်းဤဝန်ကလေးတဲ့စကားသခင်ဘုရားနိုင်တကယ်မပြောင်းလဲသွားရင်ကျွန်တော်လူမျိုးကြီးဂိုင်းကနာအောက်မှာနေနော်ကဘာပေါ်မှာရှိတဲ့ဂိုင်းကနာတွေအများကြီးရှိပြီမဲ့စစ်မှန်တဲ့အသင်းတော်ဆိုတာကအေးဝန်ကလေးတည်စကားအပိတာအဲ့ဒီလမ်းကြောင်းကိုဝင်လို့ရတာဖြစ်တယ်။ကြောင့်ဘုရားသခင်ရဲ့အသင်းတော်ဆိုတာကသခင်ဘုရားနဲ့တကယ်ပြောင်းလဲခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ဒီမှာရှိတဲ့ညီကိုမောင်နှမအယောက်ချင်းစီတိုင်းဒီကနေ့ကျွန်တော်တို့မြင်ရတဲ့အချိန်မှာဒီမှာမြင်ရကြတာတဲ့မတိခင်မှာတူနဲ့တူဘုရားသခင်ရဲ့ဤဝန်ကလေးတဲ့စကားဘုရားသခင်နှုတ်ကပတ်တော်တူနဲ့တူအားပေးအားမြောက်တဲ့တာတင်ကဘလောက်ပဲစိုးမိုင်ပြည့်တည်နေပါစေယေရှုခရစ်တော်တင်ကိုအရန်ချစ်တယ်တင်လူရှိမှဟန်ဆောင်ပါစေကျွန်တော်ကလူတွေမြောက်များဆိုကြည့်ရပြည့်တင်ပါစေကျွန်တော်ကလူတွေဝင်ချစ်တယ်ဘုရားကျွန်တော်ကိုနှုတ်ဆိုတယ်မင်းသားဟောဒီလိုဖြစ်မယ်ဆိုတာကြိုတည်ထားပြီးသားကျွန်တော်ဒါပေမဲ့ဘုရားသခင်ကျွန်တော်ကိုခွန်အားပေးတယ်သူဆက်ဟောခိုင်းတယ်ဆက်ပြောမယ်ကျွန်တော်မသိမချင်းဒီဗီဒီယိုလုပ်ဖို့ကျွန်တော်မှာအဆင်ရှိတယ်ဘုရားသခင်ကျွန်တော်ကိုဖွင့်ပြတဲ့အရာဖြစ်တယ်။အကြောင်းစစ်မှန်တဲ့ပြောင်းလဲခြင်းတခင်ဘုရားနဲ့ပြောင်းလဲခြင်းနော်ကျွန်တော်ဘာသာရေးကောင်းဆောင်ရှောလူကနေဘုရားသခင်ရဲ့တမန်တော်ပြောင်းလဲခြင်းကိုအရောက်ချင်းစီနဲ့ရရှိဖို့ရတဲ့ကျွန်တော်ဒီကနေ့တခင်ရှုခတ်တော်ဘုရားသခင်နာမနဲ့ဆုတောင်းလိုက်ပါတယ်။အရောက်ချင်းစီနဲ့ဖျားရှင်ကောင်းကြီးပေးပါစေ။အာမင်။